ီလေးဆမ်းပါဦးလေးရာပြည်နိုင်ပေါ့ပြည်နိုင်ပေါ့ဆက်လက်ပြီးတော့ပြိုင်ပွဲဝင်မယ်ရောင်မိတ်ဆွေညောဖိတ်ခေါ်ပါမယ်ဝိုင်းဝိုင်းလေးနဲ့ဝိုင်းဝိုင်းလေးဝိုင်းဝိုင်းလေတာကဝိုင်းဝိုင်းလေတာကအွန်လိုင်းပေါ်မှာဖြစ်နေတာဟုတ်လို့လားအေးအခုဥစားကပြိုင်ပွဲဝင်မယ်ပေးတာကိုဖိတ်ခေါ်မယ်ဟုတ်ပေတဲ့မောင်မျိုးမင်းနဲ့အောင်မြင့်မူကိုဖိတ်ခေါ်ပါတယ်ခင်ဗျာကဲမောင်မျိုးမင်းနဲ့အောင်မြင့်မူအစင်းမြင့်ရင်စင်မြင့်မူကိုကြွားခဲ့ပါခင်ဗျာလက်ခုပ်တန်လေးနဲ့ကြိုဆိုပေးပါခင်ဗျာဘိုးရကြီးနေရာယူပါကဲမင်္ဂလာပါဗျမင်္ဂလာပါခင်ဗျာအဲ့တော့ဘယ်သူကဘလူကမောင်မျိုးမင်းလဲကျွန်တော်ကမောင်မျိုးမင်းပါညီလေးကကျွန်တော်အောင်မြင့်မို့ပါအောင်မြင့်မို့ညီလေးကတပ်ပြန်တယ်ဆန်းကျောင်းမျိုးနေရပါခရမ်းမျိုးနေညီလေးခရမ်းဆန်းကျောင်းဆရမ်းဆန်းကျောင်းမျိုးနေရလာပြိုင်တာပေါ့နော်ညီလေးကညီလေးကမင်္ဂလာတော့ဘယ်မျိုးနေရလဲမင်္ဂလာတော့မျိုးနေရလာပြိုင်တာမင်္ဂလာတော့မျိုးနေရလာပြိုင်တာညီကမင်္ဂလာတော့မဘယ်လိုသိထားလဲ तू ကကျွန်တော်အိမ်နားမှာနေတာလေကျွန်တော်သိတာပေါ့ကျွန်တော်ခေါ်လာတာဒီဟုတ်မင်္ဂလာတော့မျိုးနေရလဲငါပြောတာရမ်းပြောတာထုံးတာအတိုင်းလေးကြည့်ဦးရနော်ကြည့်ဦးရနော်ကျိုးတော့နှစ်ဖက်အဖွဲလေးခွဲကြမှာဆိုညီလေးကနှိမ့်တဲ့ရနှိမ့်တဲ့ပုံကိုတွဲပြီးပြောနေမှာလေအဲ့တော့ညီလေးကဘက်ကရုပ်ချွဲလူယူသူ့ကိုရွေးပြီးဘက်ကရုပ်ဆိုးလူယူညီလေးကသူ့ကိုရွေးမယ်ဟုတ်ဘူးလားအဲ့လိုပဲအသိနေတယ်မင်းတို့မင်္ဂလာတော်သားတွေကကက်ကက်လုတ်တာအဲ့လိုပဲမင်္ဂလာတော်သားတွေကက်ကက်လုတ်တယ်ငါထင်တယ်တက်လာတယ်ကတော့ညီလေးကကိုဝိုင်းလည်းနေဟုတ်ကဲ့မောင်မျိုးမင်းပါမောင်မျိုးမင်းကကျွန်တော်ယုံကြည်ပြီးရွေးလာတာဒီကောင်နိုင်လို့ရှိရင်ကျွန်တော်ပါလာပေးနိုင်အောင်မြင့်မူကဩဟုတ်ပြီအောင်မြင့်မူအမလီဘလူးလဲကြော်သွားလေးနဲ့တွေ့မယ်နော်လူရှင်တော်တေးဥဆောင်ကြော်စွာလေးနဲ့တွေ့မယ်အောင်မြင့်မူကအနိုင်ရမလားလူရှင်တော်ဘဝိုင်းလေကကူညီမယ်မောင်မျိုးမင်းကအနိုင်ရသွားမလားဘသူအနိုင်ရမယ်ထင်ပါတယ်ဆက်လက်ကြည့်ရှုပေးပါအောင်ခင်ဗျာအဲ့တော့ဘသူကအရင်ဆုံးမဲစားနိုင်မလဲလို့သူတို့ဥစားပေးတယ်သူတို့ဥစားပေးတယ်ခဏခဏဥစားပေးရှုံးနေတော့ရှုံးနေတော့ရုံနေရုံနေမှန်ကြိုက်တာတို့ဩမမဲလည်းမဟုတ်ဥစားပေးမယ်နော်ကိုကိုရုံတာအဲ့တော့ညီတို့ဘသူကနိုင်ပါလားမှန်ပါမှန်ပါတော့ပြပို့ဘူးလीမဟုတ်လားမဟုတ်သေးဘူးကဘသူနိုင်ပါလဲသူပြမှာတဲ့ကိုကိုညက်ဟုတ်ပြောပါမှာမင်းဟိုဘက်ကတော့ညီရညီရဟိုဘက်ဒီဘက်လာဟိဒီဘက်လာဟိဘယ်မဲ့လဲဒီလိုမရဘူးရတော့ရိတ်ဖန်းရိတ်ဖန်းတမ်းမှမျက်နှိမ့်မျက်နှာကြီးရသာကြည့်နေတာပါပြပါအခုပြမှာအခုကတပြမှာသူပြမယ်တဲ့ဟောမဖောက်ရမဖောက်ရမမဖောက်သေးဘူးမဖောက်သေးမဖောက်သေးတော့ဒါပြမှာအဲ့တော့မျက်စိလေးအောင်မတော့ဘူးတော့မင်းအောင်မနေပဲကဲတော့လာနှစ်ယောက်ကြည့်မယ်နော်ကဲစကားနာမည်ကိုစေတရဖတ်ကြည့်ပါဘယ်နှလုံးရှိလဲပြလိုက်ပါနေလုံးနေလုံးမနက်ကမှကြောက်ရအောင်နော်။ Okay, မမီနော်။ရပြီ။ 5 4 3 2 1 go. နားစက်လိုက်နော်။ထိတ်ဆုံးလုံး။ထိတ်ဆုံးလုံး။ကြောက်တယ်။ချမ်း။ကြောက်ချမ်းနေတာ။ကြောက်တယ်။မှန်တယ်ဝိုင်းကြောက်တယ်မှန်တယ်ကွာ။စကားမမှန်တယ်မှန်တယ်ကွာ။ဘာကြီးလဲ။ကြောက်ကြောက်ကြောက်ချမ်းပြန်ပြီ။ချမ်းပြန်ပြီ။ချမ်းနေတာ။ငါဖျားစီ။ကြောက်ကြောက်။ဟာကြောက်ကြောက်ကြောက်။ကြောက်ကြောက်ကြောက်တက်။အေးကြောက်ကြောက်ကြောက်တက်။မဟုတ်ဘူးမှားနေတယ်။ဟမ်မားလေမဆုံးပြပြီလားတက်ဟုတ်တယ်ဆုံးပြပြီလားမားလေဆုံးပြလိုက်ပြီလားဖြတ်လိုက်ပြီပေးတဲ့ကြောင့်អော်ပြောလိုက်ပါမှာကចောက်ចောက်တက်ចောက်ចောက်ចောက်တက်ဆိုရင်တော့မားပါပြီမားပါပြီခင်ဗျာခွီးခွီးတော့လိုက်စားတော့လိုက်စားเฮ้ยมันน่ะจะติดแม้มันน่ะจะติดแม้ได้ไงบ่โอ้มันน่ะได้แล้วมันติดแม้ไปเย็นเนี่ยเว้ยแกทีเบมาชื่อไอ้ตัวเนี่ยเราจ้องๆๆติดสวยสากาอีเนี่ยออมเหมือนสุขุทวาไปโดนซ่ามามาโดนซ่ามามาล่ะแกตุ๊ยแม่นน่ะโลเมี้ยอ่ะแม่นญินนวลล่ะแม่นญินတော့ชูซ่ามาเผียหน่ายมาแล้วกูบรุพี่มาเลยจ้องๆนี่เล่อ่ะพี่มั้ยบ่นี่เล่อ่ะปะมั้ยบ่อมูยาปะมั้ยแกเออแกพี่เนาะตะล้วยดิพี่တော့มาเว้ยโอเคตาเล่โอเคจิว่ะโอเคตาเล่คนละโลคนละโลရပြီနော်အဲ5 4 3 2 1 go နောက်ဆုံးနောက်ဆုံးလုံးဘယ်ပါမှာလဲနောက်လေးနဲ့ဆက်ပြီးရအောင်မြောက်မြောက်မြောက်လို့ပြောရလေဘာလဲမြောက်မြောက်မြင်းမြင်းမြင်းနဲ့မြောက်တယ်အေးဟုတ်တယ်အနိုင်အောင်ဝတ်ထားတာလေနိုင်ငံတိုင်းမဲ့တော်ကြီးတိုင်းမဲ့တဲ့အဲလက်မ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 မမမဟုတ်တယ်မအာမဆောဘူးရနော်ရွှေလက်ဆော့ရွှေလက်ဆော့ခေါင်းကြီးစားနေပြီအသားအသားကြီးအသားကြီးခေါင်းကြီးမဲတယ်တဲ့မဲတယ်တဲ့ဟောအသားကြီးမဲဟောမဲဘူးဟိုမှာလက်ဆော့ကိုဘာနေလဲလက်ဆော့ရွှေရောင်ဝင်းနေတဲ့မကျင်းတဲ့အဲ့ဒါကြိုဖိုးတော့မရလို့ဟောတငယ်ချင်း friend friend ဟောဘယ်ဘယ်ဟောလာစီးရငါရဲ့တငယ်ချင်းမှာဟောတယ်ဘေးချင်းကတ်နေတာဘေးချင်းကတ်နေတာဟုတ်တယ်ဘေးချင်းကတ်နေควาระกัดดาควาระกัดดาจนหนองนี่ผิดนี่ล่ะกูจองญาติผิดนี่พี่บ่มีอะไรไม่ได้อูเอาเลยเซยอูบ่เอาแม่เมนูหลุดล่ะโอเคซินซานี่ซินซานี่กระซานี่อ่ะเปียวๆบ่ๆนี่ติ๊กๆหลุดเลยโอเค5 4 3 2 1กับ
ပထမထက် honeymoon ပါလေကျေရည်ပဲပြပါအာပထမထက် honeymoon မှန်ပါတယ်ပထမထက် honeymoon ထိုက်မှိုင်းမေးပထမဆိုရယ်ပထမပြောဟာပေါ့ပြောရွေးတာပေါ့ပထမထက် honeymoon honeymoon ရောအပြစ်ပေးလို့ရေးနေရင်းနဲ့ရင်းနဲ့ကဲယုံကြည်စိတ်ချတာနဲ့ဟာဒါစိတ်ကြိုက်ခံ Okay ဘာလာလာတောင်းစိတ်ကြိုက်ခံရတော့နှစ်ယောက်ရှိတဲ့အတွက်နှစ်ယောက်တယောက်ကမြောက်လိုကတယောက်ကဘီလူးလိုကဒါမှငါတို့ခုနှစ်ရွေးကားထဲမှာမြောင်းတဲ့ဘီလူးနဲ့ပါတယ်လေအဲ့တော့ပေးတယ်လည်းအမဲစုံသွားလို့ဒီစင်းမြင့်မောင်နေကိုမြမရိုးကရင်ကျင်းမှုလေးဖော်ထုတ်လို့နေတယ်တယောက်ကမြောက်လိုကမဲတယောက်ကဘီလူးလိုကကျွန်တော်ကမြောက်ပါလေဟုတ်ကျွန်တော်ချောမြောက်โอเคမြောက်ကလေးရင်ကျင်းမြောက်ကလေးရင်းရဲ့မြောက်ဒီလုံးလေးမြောက်ဒီလုံးလေးမဲလှတယ်ဗျာမဲမြောက်ဖင်ဆိုရင်မြောက်ဖင်ဆိုရင်မြောက်ပါမြောက်နဲ့မတူဘွာမဲအဲ့ဒါမြောက်ကုတ်တယ်ဆိုအဲ့ဒါမဲဒီမြောက်ကမသက်တဲ့ဘိုင်းကုံလားမြောက်နဲ့မတူတော့ရှာလို့ဒီကမရှောက်ပြင်းနေတယ်တလေးဆန်နေနေတူတယ်ကြည့်မြောက်ကလေးပေးတာခြေနဲ့တက်ကိုအော်တာနေပြပါခင်ဗျာမြောက်ကလေးပါကြာမြောက်ကလေးပြီးသွားပြန်တော့ကျွန်တော်ယူနေရုပ်ချိုးရောလေးနဲ့သူတိရုပ်ကလေးနဲ့ live ဖြစ်နေတယ်ဘီလူးကလေးပေါ့နော်ကဲဘီလူးတိလုံးလေးညင်နေနေလေးဘီလူးတိလုံးလေးနဲ့ကဲဘီလူးမဆောင်ဘိမောင်းလေးကဲဗာဘီလူးလေးကြည့်အောင်ဟေ့လက်ဝဲထိုးအောင်တော့ကချက်ကြည့်ဘီလူးလားမဲအမေကဲမင်းပါအော်ရိုင်းနဲ့တူဘလူးနဲ့မလူးပါအော်ရိုင်းနဲ့တူကိုလေးဒါခင်းနေဘလူးလေးခင်းနေဘလူးပြောင်းသွားပြီဘယ်လိုဘယ်လိုဟဲ့အမေစိတ်ရောဘယ်လိုစိတ်ရောဘယ်လိုအမေဟုတ်လားကေပေါ့ကအမေစောင့်ကြိုးနေပေါ့ကာအင်းကြီးဆိုတဲ့အကွက်အင်းကြီးဆိုတဲ့အကွက်လည်းဆွဲနေပါလားကဲဘာပဲပေးတဲ့ခြေနဲ့တက်ခုတန်လေးအားပြုပါခင်ဗျာဒါမဲကြောက်ရတယ်လားဟုတ်မင်းတို့ရှုံးသွားပြီဆက်လက်ပြီးအောင်ပွဲခံမဲ့အဖွဲဆိုတာတက်ပြီးတော့ဖိတ်ခေါ်အောင်မင်းတို့ဘယ်ဝိုင်းလဲတို့အဖွဲဟုတ်ကဲ့ဝိုင်းလာလာလာကျွန်တော်လှည့်ကြံသေးတယ်ကျွန်တော်တို့လားโอเคอ๋อน้องนะครับเอาตะคะน้องๆคุณน่ะได้มั้ยล่ะคุณน่ะได้มั้ยคุณน่ะได้ฮะแม่คุณน่ะได้นูก็บลูเลยคุณน่ะได้ तू ก็ပြောให้ฉันผีได้อ่ะกูบลูอ่ะบลูอ่ะไหนมาบลูอ่ะไอ้ไหนมั้ยฉันไหนมั้ยโอเคไหนนี่จ๋าเลยเมเมน่ะไหนจ๊ะตัวหมวยรออีเมน่ะเลยเมียกวยออกไปบาละมาละมึงซะ14โลฮะไม่ใช่โลโลโอเคเรดี้5 4 3 2 1 go อืมซะ14โลติไทซองดูสปีดออมมิงาตู่ตู่ตู่โกมีมีหมูเสียไอ้ปรมาข้องจองติหาไม่ได้หรอกอันนี้อ่ะอันนี้อ่ะอ๋อเหมี่ยวเหมี่ยวดิจอวงวงคนละคนละติลัญญูตะเยปลูตะแปะตะแปะเอ้အဖေမျက်နှာလို့ပေါ်ပါတဲ့ဘလူးမင်းသာဖို့တဆေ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 အဲတလာတဲ့တဆေဘယ်ဥပ္ပါဒ်လဲနာလာနေ5 4 4 3 2 1 Okay okay ဒီလေးဘာစကားလဲအောင်လို့ပြောရပါလူများကို6လက်ရံတစ်စေးတကောင်အလိုရှိသည်လူအများကို6လက်ရံတစ်စေးတကောင်အလိုရှိသည်ဆိုရင်ရတယ်တည်တယ်ခွေးမဟုတ်ပါတော့လူပဲပေါ့လူကနိုင်မလဲနိုင်စမ်းကျွန်တော်ဝယ်နိုင်လိုက်တော့မယ်ဟုတ်ပါသားလေးကြဲကြဲလေးတစ်စေးချင်းချင်းပြီးမျိုးလုံးပဲပြီးမိကလည်းရင်လက်ရင်လက်ရံ3ဘက်လှည့်မယ်3ဘက်ကလေးလှည့်မယ်3ဘက်ကလေးတစ်ဘက်ချစ်လို့နှစ်ဘက်3ဘတ်ရပြီရပြီโอเคရပါပြီ3ဘတ်ပြည့်ပါပြီခင်ဗျာတစ်ဘတ်မှတစ်ဘတ်โอเคလူရှင်တော်မြတ်ရေကြတာဘယ်သူမှမတနာပါလူရှင်တော်လေးလူရှင်တော်လေးငိုလေပေးစက်ကယူနေဒီကတော့လူရှင်တော်ကပန်ဖို့တဲ့လူရှင်တော်ကလာပြိုင်တဲ့ပုံကိုမညာမတာအလှတွေဆင်နေရတွေ့ရပါခင်ဗျာโอเคအော်လာလိုက်ကြငါကြမ်းအောင်တတ်တင်ရဖြစ်နေရတယ်ပါโอเคအဲ့နေပြီကျိုးအောင်မယ်နောက်တယ်နှာခေါင်းကိုတွေ့ထိုးနှာခေါင်းနေဆိုရပြီနှာခေါင်းနေဆိုမယ်ကိုနှာခေါင်းနေဆိုအဲကဲအပေါ်နေထိုးမယ်အော်အပြန်ဆွဲတခါပဲဒီမင်းငယ်မနေဘူးကျွန်တော်ကျွန်တော်ကြိုက်လို့တော့မအဘိုးတို့မယ်အဘိုးတို့မယ်အဘိုးတို့မယ်အော်ဆက်ပြီးအာလမူကြီးလို့တခါဆိုအောက်ချအောက်ချအဘိုးနှစ်ခုနဲ့ချရတယ်အအောက်ကိုချရမယ်အောက်ကိုချမယ်အောက်ကိုချနှာခေါင်းအနှာခေါင်းမင်းကလည်းအပေါက်ကိုမင်းတို့ကျွန်တော်ကိုပြောမယ်ပေးလိုက်ကျင်းတော့ပါခင်ဗျပေးလိုက်ကျင်းတော့ပါခင်ဗျကျင်းတဲ့လက်ခုပ်တန်လေးနဲ့ကျွန်တော်ပြီးပါဟာပေးလိုက်ကျင်းတော့ပါဘေးအလားဆင်ချဲသားရလို့ဘလောက်လှလဲဆင်ချဲပေါ့နော်ဒါတွေကျွန်တော်တို့ဟုတ်ကဲ့ဟဲ့လေခင်ဗျာမင်းကစကားလေးကိုကြီးရပြမနော်တာပါရှင်းတိုင်းရလိုက်ပါတော်တော်ဆိုးပါလေဗျာချစ်ချစ်ဆိုးပါလေခါလေမှားလို့ပေါ့ဒါခါပြောလို့လေအဲ့ဒါမှားပါလို့ပေါ့နော်ပြောချလိုက်လေငါလုံးရှင်းနေပြီစပြမယ်5 4 3 2 1 go ပြမလို့မြေကြီးကတိပါ
ကလေးပါကွာကလေးပါမွေစိန်နေအဲတော့မွေမွေမွေကောင်တီကောင်မွေတီတီတီမင်းတို့ပါကျေးဇူးတယ်ကျေးဇူးတယ်တီသွားချွတ်တော့တယ်တီဒီနေ့အဖေဦးပေါ်နေနဲ့အဲ့ဒါအဲ့ဒီလားကြီးနေဖြစ်မယ်တီတီမလောက်နဲ့လေတီတီမလောက်နဲ့လေဘာကမပြောအောင်ပြောဘာသာမပြောတီတီနဲ့ဒုံးနဲ့တီတီနဲ့ဒုံးနဲ့ဟမ်တီတီနဲ့ဒုံးနဲ့ဟာမင်းရလဲကွာဒီတော့ဒီလောက်ဆိုမင်းဘယ်နှလုံးနဲ့အားလို့မနှလုံးနဲ့နှလုံးမပြောရဘယ်နှလုံးနဲ့နှလုံးနဲ့အားလုံးရှိတာမနှလုံးနဲ့အားလုံးအားလုံးကိုမင်းဘယ်နှလုံးပြနှလုံးပြငါတို့နှလုံးနဲ့ပြမင်းကတီတီနဲ့ဒုံးနဲ့လို့ပြောတယ်ဟာငါတို့နှလုံးနဲ့ပြပြီတီတီနဲ့ဒုံးနဲ့ရုပ်ရှင် crazy လေအရန်အရန်ကြည့်ရအဲ့ဒါဆိုရင်တော့မှန်ပါတယ်ခင်ဗျာမှန်ပါတယ်ခင်ဗျာဟုတ်လားတော်ဟုတ်ကဲ့ပြစ်တယ်မှန်ပါတယ်ခင်ဗျာတီတီနဲ့ဒုံးနဲ့မှန်ပါတယ်မှန်ပါတယ်ကွာဘာဆိုရတာပြစ်တယ်မှန်ပါတယ်ခင်ဗျာကဲတီတီနဲ့ဒုံးအခုဆိုရင်တော့ဒါကအရန်ကိုလှုပ်ချင်တယ်ဖက်ကိုတစ်ဖက်ကိုနှစ်ချိန်စီနဲ့နှစ်ချိန်စီနဲ့အချိန်နဲ့ရှင်မြန်သွားတယ်တွေ့ရပါတယ်တမရောက်လို့ကျွန်တော်တို့ကြံရှင်းနေတဲ့အချိန်လေးကိုလည်းအကျိုးကြီးအသုံးချခြင်းနဲ့အတွက်လာရောက်ပြီးတော့ရှင်မြန်ရတဲ့ညီငယ်လေးတယောက်ကိုကျေးဇူးတင်သွားနေပဲเนาะမှန်သွားမသွေးပြန်ပါလီတော့နားပါလီတော့နားပါစေကြောင်းမေတ္တာရက်ခံလုံးရင်နဲ့အဲနောက်ထပ်အစ်စ်များကိုထပ်မဖိတ်ခေါ်ပါဦးမယ်ခင်ဗျာဟုတ်ကဲ့ညီငယ်တယောက်နားလို့ရအောင်ကျေးဇူးပါတယ်เนาะ Channel K ပရိသတ်ကြီးခင်ဗျာခုဒီဘက်မှာတော့ဖြေနိုင်မောင်ရဲ့ထုံးစံအတိုင်းပျော်ရွှင်ရင်မောစရာတွေနဲ့ပြီးဆုံးလို့သွားခဲ့ရပါပြီနောက်လာမယ့်စနေနေ့ညမှာပြသမယ်ဖြေးနိုင်မောင်အစီအစဉ်မှာလည်းဘသူတွေကအနာရပြီးဘလို့ရင်မောပျော်ရွှင်ရမယ်ဆိုတာစောင့်ကြည့်လိုက်ကြပါအောင်နော်လောကကြီးရဲ့မြင်ွေးရက်ချက်တွေကပြင်းအလောကကြီးရဲ့မြင်ွေးရက်ချက်တွေကပြင်းဟာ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 